一人ရဲ့စစ်အင်အားကိုအမေရိကန်ကခြေချောက်နိုင်စွမ်းမရှိဘူးလို့အီရန်ဗိုလ်ချုပ်ကပြောကြားလိုက်ပါတယ်။အီရန်နိုင်ငံရဲ့စစ်အင်အားဟာလက်ရှိအချိန်မှာအထွတ်ထိပ်ကိုရောက်ရှိနေပြီးတော့အမေရိကန်ပါဝင်ဘယ်သူကမှခြေချောက်နိုင်စွမ်းမရှိတော့ဘူးလို့အီရန်လေတပ်ဦးစီးချုပ်ကနိုဝင်ဘာလ23ရက်နေ့မှာပြောဆိုလိုက်ပါတယ်။အစ္စရေးနဲ့ဟာမတ်စ်တို့ကြားဖြစ်ပွားနေတဲ့စစ်ပွဲမှာအီရန်နိုင်ငံမပါဝင်ဖို့အမေရိကန်ကခြေချောက်ပြောဆိုတာမဟုတ်ဘဲနဲ့တောင်းပန်ပြောဆိုတဲ့အစင်မဲ့ရှိတယ်လို့လည်းအီရန်လီဒါဦးစီးချုပ်ကပြောပါတယ်။အမေရိကန်အနေနဲ့တညတည်းနဲ့တင်၃ချိန်တိုင်တိုင်ဆက်သွယ်လာပြီးတော့အစ္စရေးဟာမတ်စစ်ပွဲမှာအီရန်နိုင်ငံမပါဝင်ဖို့ကိုချင်းချောက်တဲ့အစင်မဟုတ်ဘဲနဲ့တောင်းပန်တဲ့အသုံးလုံးနဲ့ပြောခဲ့တာဖြစ်တယ်လို့လည်းလေတပ်ဗိုလ်ချုပ်ကဆိုပါတယ်။လက်ရှိဖြစ်ပေါ်နေတဲ့အစ္စရေးဟာမတ်စစ်ပွဲမှာအချိန်မြင့်နေတယ်လို့လက်ဘနွန်နယ်စပ်မှာလည်းအခြေအနေတွေကပုံမချုပ်ထွေးလာနေပြီးတော့ပြည်ပကတွေပိုပြင်းထန်လာနိုင်တယ်လို့လည်း၎င်းကဆိုပါတယ်။အနာဂတ်ကိုမှန်းဆပြောဖို့ခက်ခဲပေမဲ့အီရန်နိုင်ငံအနေနဲ့ဖြစ်လာနိုင်တဲ့အခြေအနေတွေအားလုံးအတွက်အသင့်ပြင်ဆင်ထားကြောင်းလည်းအီရန်လေတပ်ဦးစီးချုပ်ကပြောဆိုသွားပါတယ်။တစ်ဖက်မှာလည်းဂါဇာကမ်းမြောင်ဒေသကဟာမတ်စ်တွေကိုစစ်ဆင်ရေးဆင်နွှဲနေတဲ့အစ္စရေးတပ်တွေကမကြာခင်မှာလစ်ဘနွန်နိုင်ငံတွေကအီရန်ကကြောထောက်နောက်ခံပြုထားတဲ့ဟီဘိုလာတပ်တွေကိုဆက်လက်စစ်ဆင်ရေးဆင်နွှဲမဲ့အလားအလာများနေတယ်လို့အရှေ့လယ်ပိုင်းသတင်းတွေကပေါ်ပြနေပါတယ်။လက်ဘနွန်နိုင်ငံတွေကဟီဘိုလာတပ်ဖွဲ့တွေကအစ္စရေးနယ်စပ်ဒေသတွေကိုဒုံးကျည်တွေနဲ့မကြာခဏပစ်ခတ်နေသလိုအစ္စရေးကလည်းလေကြောင်းကနေဟီဘိုလာတပ်တွေကိုမကြာခဏတိုက်ခိုက်နေတယ်လို့ဆိုပါတယ်။ဟီဘိုလာဘက်ကဆက်လက်ပစ်ခတ်တိုက်ခိုက်နေမယ်ဆိုရင်လက်ဘနွန်မြို့တော်ဟာဂါဇာဒေသလိုအဖြစ်မျိုးနဲ့ကြုံရမယ်လို့အစ္စရေးကာဝေးဝန်ကြီးကထုတ်ဖော်ပြောဆိုထားသလိုလက်ဘနွန်နယ်စပ်ကိုအစ္စရေးတပ်တွေအင်အားအလုံးအရင်းနဲ့တိုးမြင့်ချထားနေတယ်လို့လည်းဒေသခံသတင်းတွေကဖော်ပြနေပါတယ်။ပြီးခဲ့တဲ့နိုမာလ23ရက်နေ့ကလေးကအစ္စရေးဦးစီးချုပ်ကိုယ်တိုင်လက်ဘနွန်နယ်စပ်ကစစ်စင်ရေးစခန်းတွေကိုတွားရောက်ပြီးတော့နေမြေကန်စစ်တပ်မှုတွေနဲ့လည်းတွေ့ဆုံခဲ့တယ်လို့ဆိုပါတယ်။အီရန်နိုင်ငံကကြောထောက်နောက်ခံအားပေးထားတဲ့ဟီဘိုလာတပ်တွေဘက်ကဒုံးကျည်တွေနဲ့မကြာခဏပစ်ခတ်နေပေမဲ့အစ္စရေးကိုတရားဝင်စစ်ကြေညာတာမရှိသေးသလိုအစ္စရေးမြေပြင်တပ်တွေကလည်းလက်ဘနွန်နိုင်ငံတွေကိုဝင်ရောက်တိုက်ခိုက်တာတွေမရှိသေးဘူးလို့လည်းလက်ဘနွန်သတင်းတွေကဖော်ပြနေပါတယ်။လက်ဘနွန်ပြည်သူတွေကတော့မြေသားပင်ဖိရမယ့်အခြေအနေနဲ့ထပ်မံရင်ဆိုင်ရမှာကိုစိုးရိမ်ထိတ်လန့်နေကြောင်းကိုလည်းဒေသဆိုင်ရာသတင်းတွေကဖော်ပြနေပါတယ်။